ထိုင်းနိုင်ငံပထမကျောပွဲစဉ်နေတုန်းကဥထိုင်းထာနီသင်ရဲ့နီးပြားကျောပညာပေးခြင်းကိုခံခဲ့ရတဲ့မြန်မာတိုက်စစ်မှုအောင်ကောင်းမန်ရဲ့ဂျန်ကိုတင်ဆက်ပေးကြပါရစေ။2024ဇန်နဝါရီပြောင်းရွှေ့ကာလမှာထိုင်းနိုင်ငံကလည်းဥထိုင်းထာနီသင်ကနေထိုင်းနီဒူကလပ်ခိုရာသင်ကိုပြောင်းရွှေ့သွားခဲ့တဲ့တိုက်စစ်မှုအောင်ကောင်းမန်ဟာပြီးခဲ့တဲ့ထိုင်းနီပထမကျောပွဲစဉ်နေတုန်းကဥထိုင်းထာနီသင်
သည်အစားပိုင်းမှာချောင်းမူရီသင်ကနေတန်တက်ဥထိုင်းထာနေသင်ကိုပြောင်းရွှေ့သွားခဲ့ပြီးပွဲထွက်ကစားကွင်ရရှိဖို့အတွက်အောင်ကောင်းမန်အနေနဲ့လေးချင်ရဲ့အစီအစဉ်တွေမှာအစွမ်းကုန်ကြိုးစားခဲ့ပေမယ့်နီးပြားရဲ့ပညာပေးမှုတွေကြောင့်ထိုင်းနိုင်ငံပထမကျော်ပွဲစဉ်တွေပြီးဆုံးချိန်မှာအောင်ကောင်းမန်အနေနဲ့ပွဲကစားချိန်28မိနစ်သာကစားကွင်ရရှိထားပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအောင်ကောင်းမန်ကတော့တကယ်ကတော့ကျွန်တော်နဲ့နီးပြားတို့ကြားအဆင်မပြေမှုတွေဖြစ်ခဲ့တာပါ။ဥထိုင်းထားနေတဲ့ရဲ့နီးပြားချုပ်ကကျွန်တော်နဲ့ပုဂ္ဂိုလ်ရေးရအဆင်မပြေလို့ပွဲကစားခွင့်မရရှိခဲ့ပါဘူး။ကျွန်တော်ကလေးချင်ရဲ့ကွင်ရောကွင်းပြင်မှာပါအသင်းရဲ့တာဝန်ရှိသူတွေအားလုံးနဲ့ဆက်ဆံရေးကောင်းမွန်ပေမယ့်နီးပြားနဲ့ကတော့ပုဂ္ဂိုလ်ရေးအရာအဆင်မပြေဘူး။ဒါကြောင့်သူ့ရဲ့လုံးပိုင်ခွင့်ကနေကျွန်တော်ကိုအသင်းရဲ့အရေးမကြီးတဲ့ပွဲတွေမှာတော့ဝင်ရောက်ကစားခွင့်မပေးဘူး။ဒါကြောင့်ထိုင်းလိပြောင်းရွှေ့ကာလာမှာကျွန်တော်အနေနဲ့ပွဲထွက်ကစားကွင်ရရှိမဲ့ထိုင်းလိဒူကလပ်ခိုရာသင်းကိုပြောင်းရွှေ့လာခဲ့တာပါလို့အောင်ကောင်းမန်ကပြောပါတယ်။ဒါအပြင်ကြားသိရတဲ့သတင်းတွေအရပြီးခဲ့တဲ့2022-2023ထိုင်းလိဒူရာသီမှာကတ်စတန်သင်းတို့ခြေစွမ်းပြကစားပေးခဲ့တဲ့တိုက်စစ်မှုအောင်ကောင်းမန်ကိုအဓိကပြိုင်ဘက်ဥထိုင်းထာနီသင်းကအမြင်မကြည့်ခဲ့တဲ့အတွက်အခုရာသီမှာတိုက်စစ်မှုအောင်ကောင်းမန်ကိုခေါ်ယူပြီးပွဲကစားကွင်မပေးဘဲအနူနီနဲ့စိတ်ဒုက္ခပေးခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ဒါကြောင့်လဲတိုက်စစ်မှုအောင်ကောင်းမန်ကအခုနဲ့ထိုင်းလိရာသီပထမကျော်မှာဥထိုင်းထာနီသင်းတို့မင်းနဲ့အနေငယ်သာကစားခဲ့ရတာကြောင့်ကမ္ဘာဖလားချက်စစ်ပွဲကိုဝင်ရောက်ရှင်ပြိုင်နေတဲ့မြန်မာသင်းရဲ့ပနာမလူစင်းမှာတော့ပါဝင်လာခဲ့ခြင်းမရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်တိုက်စစ်မှုအောင်ကောင်းမန်တို့ထိုင်းလိပထမကျော်ရာသီပြီးဆုံးချိန်မှာသူ့ရဲ့အေဂျင့်ဖြစ်သူကပွဲထွက်ကစားကွင်ရရှိမဲ့အသင်းကိုရှာဖွေခဲ့ပြီးနောက်ဆုံးမှာတော့ထိုင်းလိဒူကလပ်ခိုရာသင်းကိုပြောင်းရွှေ့နိုင်ခဲ့တာဖြစ်ပါတယ်။ခရတင်းနဲ့က6လရဲ့တရာသီရဲ့စာချုပ်ချုပ်ထားတာပါအသင်းကတန်တက်ခရင်တတန်းကအော်တိုတိုးပြီးသားပေါ့တကယ်လို့အသင်းကတန်တက်ခရင်အသင်းဘက်ကစာချုပ်ဖြတ်နိုင်တယ်လို့ကျွန်တော်အနေနဲ့လည်းတခြားအသင်းတစ်ခုကိုပြောင်းရွှေ့ပိုင်ခွင့်ရှိတယ်လို့အောင်ကောင်းမန်ကပြောပါတယ်လက်ရှိချိန်မှာဥထိုင်းထာနေအသင်းကနေအောင်ကောင်းမန်တယောက်ပြောင်းရွှေ့သွားခဲ့တဲ့ခရတင်းဟာလက်ရှိထိုင်းလီတူရာသီမှာအမှတ်ပေးစရာရဲ့အဆင့်3နေရာမှာယက်တီနေတဲ့အသင်းတစ်သင်းဖြစ်ပြီးတော့ဒုတိယကျော်မှာအင်ကွင်းပွဲစဉ်10ပွဲထိလက်ခံရှင်ပြိုင်ကစားတော့ရမှာဖြစ်တာကြောင့်ထိုင်းလိဝမ်ကိုတတ်တက်ခွင့်အတွက်မျှော်လင့်နိုင်တဲ့အသင်းတစ်သင်းဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ထိုင်းလိဝမ်ကလပ်ဥထိုင်းထာနီအသင်းနီးပြားချုပ်ရဲ့ပညာပေးမှုကိုခံခဲ့ရတဲ့တိုက်စစ်မှုအောင်ကောင်းမန်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။